ပဒိမျိုးမှာလန်လျှောက်တဲ့ကြံကိုပထမဆုံးအကြိမ်ဖြစ်ကျင်းပသွားမယ်လို့ပဒိမျိုးနယ်စီမင်းသားရဲကော်မတီကတည်ရပါတယ်။ပဒိကဏ္ဍရေပေါ်ဈေးရှိကနေစေကန်းအာနာပိုင်ရုံးရှိအထိရေမဝင်ရတတ်မှတ်ပြီးတော့လန်လျှောက်တဲ့ကြံကျင်းပသွားမယ်လို့ပဒိမျိုးနယ်စီမင်းသားရဲကော်မတီဝင်ဦးတက်နိုင်စောကTVB ကိုပြောပါတယ်။လန်လျှောက်တဲ့ကြံကျင်းပမယ်နေရာတခြားရေပန်းတွေပြန်ပြီးသွားမှာဖြစ်ပြီးတော့စတူ